မြန်မာနေဦးခရိုနီကယ်အောက်တိုဘာ27မြင်တွင်စစ်ကောင်စီတပ်တွေရှမ်းမြောက်မှာခံစစ်ကနေထိုးစစ်ပြန်ဆင်လာဘူးတလင်မြို့နယ်တွေကရက်စက်စွာတပ်ဖြတ်မှုရှမ်းပြည်နယ်မြောက်ပိုင်းမှာပြီးခဲ့တဲ့အောက်တိုဘာလ28ရက်မှာစတင်တဲ့10/29စစ်စင်ရေးစတင်ချိန်ကတွက်ရင်တနင်္လာနေ့ပါကြာချိန်အတွင်းမြို့ပေါင်းဒါဇင်ထက်မနည်းလက်လွတ်ဆုံးရှုံးခဲ့ရတဲ့စစ်ကောင်စီနေနဲ့ခုသတင်းပတ်တွေမှာပြန်လည်ထိုးစစ်ဆင်တိုက်ခိုက်လာနေတာတွေ့ရတဲ့အကြောင်းသတင်းဖော်ပြချက်တချို့မှာစတင်တွေ့လာရတာဖြစ်ပါတယ်။ရှမ်းတန်တော်ဆင့်သတင်းဌာနကဖော်ပြထားတဲ့သတင်းတစ်ပုဒ်မှာနောက်ချိုကွမ်လုံတိန်နီလာရှိုးစားတဲ့မြို့တွေကိုစစ်ကောင်စီကလေကြောင်းကဘုံကျဲတိုက်ခိုက်မှုတွေပုံများပြလာတယ်လို့မြေပြင်ကလည်းထိုးစစ်ဆင်တိုက်ခိုက်မှုတွေရှိနေတယ်လို့ဖော်ပြထားပါတယ်။ TNL လက်နက်ကင်တွေတင်းယူထားတဲ့နောက်ချိုမြို့ကိုပူတည်တဲ့စစ်တောင်းတွေပြင်းဦးလေမြို့ကနေနောက်ချိုမြို့စီသွားတဲ့လမ်းကကျေးရွာတချို့မှာတိုက်ပွဲတွေဖြစ်ပွားနေတဲ့အကြောင်းလည်းဖော်ပြထားတာတွေ့ရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွေကလည်းကပြည်ဦးလင်ကနေနောက်ချိုဘက်သွားတဲ့ကားလမ်းမှာနံပါတ်အနီးနဲ့အငှားကားတွေကိုနောက်ချိုကြောင်မဲဘက်အတက်ခွင့်မပြုတော့ကြောင်းပြည်ဦးလင်ဘက်အစင်းကားတွေကိုတော့ကန့်သတ်မှုမရှိတဲ့အကြောင်းဖော်ပြချက်တွေအရအဆိုပါကားလမ်းတစ်လျှောက်မှာအဲ့ဒီလမ်းကြောင်းပေါ်မှာရှိတဲ့အုံမတိကျေးရွာတို့မှာတိုက်ပွဲတွေပြင်းထန်နေတယ်လို့လည်းသတင်းတွေဖော်ပြထားကြပါတယ်။လာနေချီတိုက်ပွဲတွေဖြစ်ပွားပြီးနောက်TNL ကတီဘောမျိုးတင်းယူပြီးချိန်မှာနောက်ချိုမျိုးနာကလာနေချီတိုက်ပွဲဖြစ်နေတဲ့တောင်ခန်းကစစ်ကန်တပ်ရင်းတွေကို TNL အနေနဲ့အင်အားဖြည့်လာနိုင်ခြေရှိတယ်လို့စစ်ကောင်စီဘက်ကလည်းအဲ့ဒီဒေသမှာခုခံဖို့အင်အားဖြည့်နေတဲ့အနေထားလည်းတွေ့ရပါတယ်။လာရှိုမျိုးကိုလည်းပြန်လည်တင်းယူဖို့ရည်ရဲတဲ့ထိုးစစ်အတွက်လာရှိုမျိုးအရှိတ်ဘက်မိုင်းရဲမျိုးဖက်မှာတပ်တွေပြင်ဆင်နေတယ်ဆိုတဲ့သတင်းတွေလည်းမကြခင်ရက်ပိုင်းတွေကထပ်ပေါ်လာခဲ့တာဖြစ်ပါတယ်။အခုလိုမြေပြင်ထိုးစစ်ဆင်တဲ့လက္ခဏာတချို့စတင်တွေ့လာရချိန်မှာပဲစစ်ကောင်စီအနေနဲ့ရှမ်းမြောက်ကလက်လွတ်ဆုံးရှုံးခဲ့ရတဲ့မြို့တွေကိုလေကြောင်းတိုက်ခိုက်မှုတွေပိုပြီးလှုပ်ဆောင်လာတာလည်းတွေ့နေရတာပါ။နောက်ချိုကွမ်လုံလောက်ကိုင်းလာရှိုတီဘောတို့ကိုအခုရက်ပိုင်းလေကြောင်းကဘုံကျဲမှုတွေပိုစိတ်လာသလိုရခင်ကဘုံမကျဲခဲ့တဲ့မြို့တွေကိုပါပြစ်မှတ်ထားလာခြင်းက MNDA နဲ့ TNL တို့ကိုတရုတ်နိုင်ငံကပြားပေးလာတာနဲ့ချိန်ကိုက်ပြီးထိုးစစ်စင်မှုပြင်ဆင်လာတဲ့သဘောလားလို့မှန်းဆရပါတယ်။တရုတ်နိုင်ငံကရှမ်းမြောင်းနဲ့ကချင်ပြည်နယ်တို့မှာအခြေစိုက်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုတိုက်ပွဲတွေရက်ဆိုင်မှုတည့်တည့်လင်းလင်းပြောဆိုပြီးအချို့ကိုသိမ်းယူထားတဲ့မျိုးတွေပြန်ဆုတ်လွတ်ဖို့သဘောအထိပြားပေးနေတဲ့အနေအထားမှာစစ်ကောင်စီအနေနဲ့တရုတ်နိုင်ငံရဲ့အားပေးထောက်ခံမှုကိုအားပြုပြီးရှမ်းမြောင်းကိုပြန်လည်ထိုးစစ်ဆင်မှုပြင်ဆင်လာတဲ့သဘောလို့ကောက်ချက်ချရင်မှားမယ်မထင်ပါဘူး။ဘူးတလင်မျိုးနယ်တဲကကျေးရွာအချို့မှာစစ်ကောင်စီစစ်တောင်းထိုးစင်ဖမ်းဆီးခဲ့ရတဲ့အရက်သားတွေရက်ဆက်စွာတပ်ဖြတ်ခံရတဲ့ဓာတ်ပုံတွေလူမှုကွန်ရက်ပေါ်မှာပေါ်ထွက်လာပြီးဆိုရှယ်မီဒီယာသုံးဆွဲသူတွေကြားဖြန့်ဝေတာဝေဖန်ပြောဆိုမှုတွေကြက်ကြဲပြက်ပြက်ပေါ်ထွက်လာနေတာတွေ့ရပါတယ်။ရခင်လာက PDF တပ်ဖွဲ့တွေကစစ်ကောင်စီစစ်တောင်းတစ်ခုကိုဓာတ်ဖြတ်တိုက်ခိုက်ပြီးစစ်သုံးပန်းတွေဖမ်းဆီးနိုင်ခဲ့တဲ့အဖြစ်ပြက်ကသကိုင်းတိုင်းကပထမဆုံးသောစစ်ကောင်စီတပ်ဖွဲ့ဝင်တွေအများအပြားကိုဖမ်းဆီးနိုင်ခဲ့တဲ့ဖြစ်စဉ်တစ်ခုဖြစ်သတင်းတွေမှာရေးသားဖော်ပြခဲ့ကြတာဖြစ်ပါတယ်။အဆိုပါဖြစ်ရက်အတွက်စစ်ကောင်စီဘက်ကလက်စားချေတဲ့သဘောနဲ့ဘူးတလင်မြို့နယ်တဲကကြေးရွာတွေကိုထိုးစစ်ဆင်နေတာလို့ကောက်ချက်ချရပြီးခုလလယ်ပိုင်းမှာတပ်မ33အောက်ကအင်အား100ဝန်းကျင်ရှိတဲ့စစ်ကြောင်းကကြေးရွာတွေကိုဝင်ချင်းစီပါကြေးရွာကကြေးရွာခံ4ဦးနဲ့အခြားအမည်မသိသေးသူ2ဦးစုစုပေါင်း6ဦးကိုစစ်ကောင်စီတပ်တွေကရရက်ဆက်ဆက်တပ်ဖြတ်ခဲ့တဲ့ရုပ်လောင်းတွေ Facebook ပေါ်မှာပေါ်ထွက်လာတာဖြစ်ပါတယ်။တေဆုံးသူတွေနဲ့အသက်80အရွယ်ရှိသူအမျိုးသားတအူးလဲပါဝင်တာတွေ့ရပါတယ်။အခုလိုစစ်ကောင်စီတပ်ဖွဲ့ဝင်တွေရက်ဆက်စွာတပ်ဖြတ်တဲ့အဖြစ်ပြက်တွေကအခုမှဖြစ်ပေါ်တဲ့အနေထားတော့မဟုတ်ပါဘူး။စကိုင်းတိုင်းမန္တလေးတိုင်းစတဲ့ဒေသတွေမှာကောင်းဖြတ်တက်တာမိရှုတက်ဖြတ်တာကိုလက်အင်ကာတွေပိုင်းဖြတ်တာမျိုးတွေကိုစစ်ကောင်စီရဲ့တပ်ရင်းတချို့ကပြုတ်မှုလုံဆောင်လေးရှိတာလည်းဖြစ်ပါတယ်။ယမန်နှစ်တွေကငင်းချံမျိုးနယ်မှာ PDF လက်နက်ကိုင်တပ်ဖွဲ့ဝင်ဘိုးစင်ရိုင်းဆိုသူကိုစစ်ကောင်စီတပ်ကတက်ဖြတ်ပြီးကောင်းဖြတ်ယူဆောင်သွားတဲ့အဖြစ်ပြက်လည်းဖြစ်ပွားခဲ့ပူပါတယ်။အဆိုပါဖြစ်ရက်ကလက်နက်ကိုင်တပ်ဖွဲ့ဝင်ကိုတက်ဖြတ်တာဖြစ်ပြီးအခုဘူးတလင်မျိုးနဲ့စီပါကြီးရွာမှာဖြစ်ပွားခဲ့တဲ့ဖြစ်ရပ်ကတော့လက်နက်ကင်တပ်ဖွဲ့ဝင်မဟုတ်တဲ့အသက်60 80အရွယ်ရှိတဲ့အရက်သားတွေကိုရက်ဆက်စွာတပ်ဖြတ်တာဖြစ်လို့လူအများကအံ့အားသင့်နာကြီးစရာဖြစ်ရှုမြင်နေကြတာဖြစ်ပါတယ်ရှင်။